လနဂ ਾਇ ခုတ်ကံမှုအကောင့်နဲ့ချင်းပြင်းတဲ့မြောက်ပိုင်းထန်လန်မျိုးမှာမကြသေးခင်ရပိုင်းအတွင်းကစစ်ကောင်စီတပ်ကနေငွေအလုံး၃၀လောက်ကိုမိထက်ရှုတ်ခဲ့တယ်လို့ချင်းတေတာကကွယ်အဖွဲ့စီဒီအက်ဖ်ကဆိုပါတယ်။ roi မှာ၆နာရီမနက်ကထန်လန်မျိုးပေါ်ကစစ်ကောင်စီစခန်းနဲ့သူတို့တဆဲထားတဲ့ဂျက်စကန်ကိုစီဒီအက်ဖ်ကတိုက်ခိုက်ပြီးတဲ့နောက်တပတ်အတွင်းမှာစိုက်ပြိုးရေးနဲ့လုံတဲရက်ွက်ကနေငွေအများစုဟာညပိုင်းအချိန်မှာမိလောင်ကျွမ်းခဲ့တယ်လို့စီဒီအက်ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ ထူထ <Yeah. re action> ောင်တဲ့ဒါကျွန်တော်တို့ကတတိယလုံးမရဘူးဒီဒီကူအတဒီဒီဟာတွေကြောင့်ပြန်ပါဘာလဲလို့ပြောရအောင်။ဘာလို့လဲဆိုညမှပဲတော့လုံးချပြီးချလိုက်လေ။သူကဒီလိုအချင်းပိုင်းရည်တည်တဲ့သင်ကြောနာလဲဒီကူကိုွားကြည့်လို့မရတော့ဘူးဆိုလဲမှာပါရှော။ဒီအတွက်ကြောင့်စတေမာလားလည်းကဆပီးစစ်ကောက်စီရဲ့လက်နှကြီးတန်းတဲ့ဖြစ္စည်းမှုတွေကြောင့်မြို့လုံးကျနေပါစစ်ဘေးချောင်နေရတဲ့ထန်လန်းမြို့မှာတလာအတွင်းဖြစ္စည်းခဲ့ရတဲ့နေပေါင်း200ကျော်သွားပြီလို့ CIDF ကပြုစုထားတဲ့စီးရင်တွေရတည်ရပါတယ်။ထန်လန်မြို့ကိုမိထက်ရှို့တဲ့ဆိုတော့ပြောဆိုကြတဲ့ပတ်သက်ပြီးစစ်ကောက်စီပြန်ကြားရေးတာဝန်ယူထားသူတွေစီကနေတုံ့ပြန်ချက်မရသေးပါဘူး။အော်တိုဝါရ29ရက်နေ့မှာဈေးဆိုင်ဖောက်ထွင်းနေတဲ့စစ်သားတအုပ်ကို CIDF ကပြတ်တက်ခဲ့ပြီးတဲ့နောက်ထန်လန်မြို့မှာအကြီးဆုံးမီးတောင်ဆုံရှုံးမှုဖြစ်ခဲ့ရပြီးနေမောင်း166လုံးဆုံရှုံးခဲ့ရပါတယ်။အဲ့ဒီဖြစ်စဉ်အတွင်းမီးလောင်နေတဲ့အဆောက်အုံတွေကိုနှောက်ခံထားပြီးရိုက်ကူးထားတဲ့စစ်သားတချို့ရဲ့ဓာတ်ပုံတွေဟာလဲ Facebook မှာပြန်နိုင်ခဲ့ပေမဲ့စစ်ကောင်စီပြောယူဆိုခွင့်ရှိသူဗိုလ်ချုပ်ဆောင်မင်းထွန်းကတော့ CTF ဖက်လက်ချယ်လို့တည်ထဏနာချုပ်ကိုဖိချခဲ့ပါဗါ့ဒါပဲမဲ့စစ်တပ်နဲ့အပြည့်ကျက်လက်မှတ်ရေးထိုးထားတဲ့တိုင်းဒေသလက်နက်ကိုင်10ပြည့်အစုပေါင်းဖွဲ့ထားတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဦးဆောင်ဖွယ် PPSD ကဒီလိုရတဲ့နဲ့ပတ်သက်ပြီးစစ်ကောင်စီကိုတည်ပြတဲ့စာတစောင်ကိုနိုဝင်ဘာလ9ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်အဲ့ဒီထုတ်ပြန်ချက်ဟာစစ်ကောင်စီကသူတို့ကိုအကြမ်းဖက်အဖွဲလို့စွပ်စွဲတဲ့သဘောတည်းရောက်တဲ့ဆိုပြီး ငွေဘာလာကိုရနေမှာ PPSD ကိုကန့်ကွက်စာပေးပို့ခဲ့ပါတယ်။ထလန်းမြို့မှာအရင်ကလူဦးရေထောင်ချီနေခဲ့ပေမဲ့အခုခါမှာတော့မြို့လုံးကျွန်းနေပါဆွန့်ခွာထွက်ပြေးနေကြရပါတယ်။မြို့မှာချက်ရှိတဲ့မိဘမဲ့ဂေဟာကနောက်ဆုံးချက်ရှိသူ20ဟာလဲငွေဘာလာငိုင်းနေမှာမြို့ကိုဆွန့်ခွာပြီးအနီးအနားကကျေးရွာတစ်ခုကိုပြောင်းရွှေ့ကြရပြီဖြစ်ပါတယ်။အဲဆိုတော့ရတူယောသမိယားအဲမိဘမဲ့မိသားစု တခုပဲကျနော်ရွှတ်တော်ရာဆေးမကောင်းဘူးလေအမေတကူကူပြင်းတော့ဆူပီရောမတော်ဆွင်သာလေလာခေါ်ကြရတယ်တော့အဲ့ဒီမိမမဲဂျီယာမှာအသက်9နှစ်ကနေ16နှစ်ကြာကလင်းငယ်16ဦးစောင်းလျှောက်သူ3ဦးနေထိုင်ကြတာဖြစ်ပြီးထန်လန်းမြို့အနောက်ဘက်9မိုင်လောက်အကွာမှာရှိတဲ့တင်းဆောင်တဲ့ကျွာနံပါတ်ကိုတော့ဘာသာစကားအခက်အခဲကြောင့်တိကျစွာအတိမပြည့်နိုင်ခဲ့ပါဘူး ထန်လန်မျိုးမှာဒီနေ့ထိစစ်ကောင်စီတပ်တွေနဲ့တိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေတယ်လို့စီဒီဖ်ဖန်ကနေသိရပါရယ်။ဒါပေမဲ့စစ်ကောင်စီကတည်ထွင်ထုတ်ပြန်တာမရှိတဲ့အတွက်ထိ kait မှုအခြေအနေကိုတော့အသေးစိတ်မသိရသေးပါဘူး။ဖေဗရူလာ၁ရက်နေ့အာနာတိတ်ပြီတဲ့နောက်ငင်းငင်းတော့ဆန္ဒပြနေတာကိုပဲကြစ်ခတ်နှိမ်နေခဲ့တဲ့စစ်ကောင်စီကိုနိုင်ငံအနှံ့ခုခံတော်လှန်တဲ့ဒေသတွေကမှချင်းပြနေတာထိတ်ဆုံးကနေပါဝင်ခဲ့ပါရယ်။ အဲဒီလိုခုကဲ့မှုအောက်ကောင်တဲ့စခိုင်းတိုင်းမခွေးတိုင်းချင်းပြင်းတဲ့တွေကိုအနော်ထားလို့နာမည်ပေးထားတဲ့စစ်စင်ရေးတိရက်နဲ့ဖြုတ်ခွင်းဖို့စစ်ကောင်စီကအော်တိုဘားလာကဆက်ပြီးကျိုးပဲ့နေပြီးတန်ကြက်ကယင်းနေအပါဝင်စစ်ရင်အားအလုံးရင်ကိုပို့လွတ်ထားပါရယ်ခင်ဗျာ